Minga, General Tini message CS6 look with the market by Titing at a little Kuma Sabi to show Lilani to it. She is Haraba. So Titing at I am a portrait upon the Bonjabo Adiam Nesrago, Diga Tabio, the baby the market by Message 7 I say, Deep Jury, some people there people by. So, Side Ayama. ကျွန်တော် CS စစ်ထဲကိုရောက်ပြီးဆိုတော့ねကျွန်တော် file နဲ့ကနေပြီးတော့ပုံကိုကျွန်တော် edit ပုံကိုတောင်းပါမယ်ဆိုတော့လုပ်ရအောင် file နဲ့တော့ပါမယ် open မှာပြီးတော့ကျွန်တော် edit ပုံတစ်ပုံကိုကျွန်တော်ရွေးပြီးတော့ open လိုက်မှာပေါ့နော်ဆိုတော့အခုလိုပုံရလာပြီအခုလိုပုံရလာတဲ့အခါမှာဆိုရင်ကျွန်တော်က black portrait ဓာတ်ပုံဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် background ကိုအမဲအောင်ထားမယ်အဲ့ဒီအမဲအောင်အတွက်ကျွန်တော် new layer တစ်ခုလိုရပေါ့နော်ဆိုတော့ကျွန်တော် layer ရဲ့အောက်မှာဆိုရင်ကျွန်တော် new layer ဆိုတာရှိတယ်အဲ့ new layer တစ်ချက်နှိပ်ပြီးတော့ layer 1ဆိုတာရောက်လာပြီအဲ့ layer 1ကိုကျွန်တော်ကနေပြီးတော့အရောင်ထည့်မယ်ပေါ့အရောင်ထည့်ခြင်းနဲ့ဆိုရင်ကျွန်တော်မှာ foreground background ဆိုပြီးအရောင်ရှိတယ်နောက်ခံအရောင်ထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် background အရောင်ကိုကျွန်တော်အမဲအောင်ထားပါမယ်ဆိုတော့ဒီဘက်မှာကိုကျွန်တော်ဘယ်ဘက်မှာပါတယ်အဲ့အရာမှာဆိုရင်အပေါ်မှာဆိုရင်အပေါ်ကဖြူရောင်က foreground အောက်ကအမဲရောင်က background ပေါ့နော်ကျွန်တော်အောက်မှာတော့အမဲရောင်ရှိပြီးသားဆိုတော့အဲ့အရာကိုကျွန်တော် layer 1ကို click ပြီးတော့ကျွန်တော် control delete ကိုနှိပ်ရပါမယ် okay အဲ့ဆိုရင်ကျွန်တော် layer တွေကအကုန်လုံးမဲသွားတယ်ပေါ့နော်ဆိုတော့ဘာလို့မဲသွားလဲဆိုတော့ဒီ background ရဲ့အပေါ်မှာ layer 1ရောက်နေတာအဲ့ဒီကြောင့်မလို့ background ကိုဖုံးပြီးတော့ layer 1ရဲ့အမဲရောင်ကြီးပဲပေါ်နေတာပေါ့ဆိုတော့ကျွန်တော် background ကိုကျွန်တော်နှစ်ခုခွဲလိုက်မယ်ဘယ်လိုခွဲမလဲဆိုတော့ကျတော့control ချိန်နဲ့ခွဲမယ်ပေါ့နော်ဆိုတော့ control ရဲ့ခြေနှိပ်လိုက်မယ်အဲ့ဆိုရင် background copy ရဲ့ background ရဲ့ဆိုပြီးတော့နှစ်ခုဖြစ်သွားပြီဆိုတော့အဲ့ background copy ကိုကျွန်တော် layer 1ရဲ့အပေါ်ကိုတင်လိုက်မယ် okay အဲ့ဆိုရင်ကျွန်တော် background copy ရဲ့ layer 1ရဲ့ background ရဲ့ဆိုပြီးတော့ဒီ layer ရဲ့အလွှာ3ပါရှိရပေါ့နော်ခုနကနည်းနည်းလေးကြီးနေတဲ့အတွက်ကြောင့်မို့ကျွန်တော် crop လိုက်ခြင်းလေးရဆိုတော့ကျွန်တော် crop ပါမယ်အဲ crop ရဲ့ခါမှာဆိုရင်အချိုးစားတော့ 5 ဆိုပြီးတော့ကျွန်တော်အနည်းများပေးထားတယ်ပေါ့နော် 1:1 ပေါ့ crop ပါမယ်ဆိုတော့ဒီနောက် time okay လောက်ဆိုဆင်ပြရအဲကြောင့်image လေးကိုနှိပ်ပါမယ် yes ရရင်နော်ဆိုတော့ကျွန်တော်အမှဆိုရင် crop ပေးလိုက်တဲ့အခါမှာဆိုရင်ကျွန်တော် background copy ကိုတစ်ချက် click ပါမယ်တစ်ချက် click ပြီးတော့ကျွန်တော်ကနေပြီးတော့ဒီနားမှာတစ်ခုတည်းမှာကျွန်တော်ဒီပုံမှာပါတဲ့ model ရဲ့နောက်ခံအရောင်တွေကကျတော့မတူဘူးပေါ့နော်အဲ့တော့ model ရဲ့အရောင်နဲ့နောက်ခံအရောင်တွေကပွဲပြဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ quick selection tool နဲ့ select မှတ်ပြီးတော့ဒီ model နဲ့ background တွေကိုဖြတ်ပြီးလို့ရတယ်ဆိုတော့ model နဲ့ background နဲ့ရောနေတယ်ဆိုရင်ကျွန်တော်အဲ့ quick selection tool နဲ့ဖြတ်လို့မရဘူးအဲ့ဒါကြောင့်မို့ကျွန်တော်တိတိကျကျဖြတ်ချင်တယ်ဆိုရင်တော့ကျွန်တော် pan tool တွေနဲ့ရွေးပြီးဖြတ်ရမယ်ပေါ့နော်ဆိုတော့ဒီ tutorial ကတော့ကျွန်တော် quick selection tool ကိုပဲသုံးပြပေးသွားမှာဖြစ်တယ်ဆိုတော့ကျွန်တော် quick selection tool ကိုသုံးရအောင် okay ဒီက quick selection tool ပေါ့နော်ဆိုတော့ကျွန်တော်လုံးမှာကြတော့ background copy ပေါ့နော် background copy ကိုလုံးမှာဖြစ်တယ်ဆိုတော့ background copy ကို check လေးပြီးကြ quick selection tool နဲ့ကျွန်တော်ကလိုက်ပြီးကြမှတ်လိုက်တော့ပေါ့ sorry မိုင်းနေကြည့်ဖြစ်နေရကျွန်တော်ဒီ site ကတန်းသေးနေရဆိုရင်လည်းမရှိတော့ပုံမှာမူတည်အတွက် site ကိုကြီးပေးလိုက်ပါနော် okay ဒီပုံမှာကျတော့အရင်လေးတိကျကြမလို့ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ layer mask နဲ့ပြန်ပြီးတော့ကျတော့ဖြတ်မှာဆိုတော့ကျတော့အရင်တိကျကြတော့မလိုဘူးပေါ့နော်ဆိုတော့ရတယ်okay ဒါဆိုရင်ရတယ်ပေါ့နော်ကျွန်တော်အဲ့ဒါကိုဆိုရင်ကျွန်တော် background ကို select ထားတယ်ပြီးရပုံကိုလည်းကျွန်တော်ကဖြတ်မဲ့အပိုင်းကို select ပြီးသွားပြီဆိုရင်ဒီ layer mask ပေါ့နော်ဒီ layer ရဲ့အောက်မှာဆိုရင်ကျွန်တော်ဒါလေးရှိရပေါ့နော်အဲ့တော့ကျွန်တော် layer mask ကိုတစ်ချက်ချွေးလိုက်ပါမယ် okay အဲ့ဆိုရင်ကျွန်တော် background လေးကပြတ်သွားပြီကျွန်တော်ဒီ model လေးပဲကျန်တော့ရပေါ့နော်ဆိုတော့ကျွန်တော် layer mask ကိုတစ်ချက် click လုပ်မယ်ဘာလို့လဲဆိုတော့ကျွန်တော်လောက်ထားတဲ့ပုံမှာကျတော့မညီဘူးပေါ့နော်အဲ့လိုမညီရောကျတော့ညီအောင်လို့မို့ layer mask နဲ့ပြန်ပြီးတော့ဖြတ်မယ်ပေါ့နော် layer mask နဲ့ဖြတ်ချင်တယ်ဆိုရင်ကျွန်တော် brush 2ကိုသုံးရပါတယ်အဲ့ brush 2မှာအမဲရောင်နဲ့အဖြူရောင်ရှိတယ်အမဲရောင်ကကျတော့ဖြတ်ချင်တဲ့အရာတွေကိုကျွန်တော်အမဲရောင်နဲ့လိုက်ပို့တယ်ပေါ်ချင်တဲ့အရာတွေကိုအဖြူရောင်နဲ့လိုက်ပို့တယ်ဆိုတော့ကျွန်တော် brush 2ကိုယူပါမယ်
ပြီးရင်ကျွန်တော်ကနေပြီးတော့ဒီ program နဲ့ background ရှိတဲ့အခါမှာကျွန်တော် browse 2ကိုသုံးမှဖြစ်တဲ့အတွက်ကြောင့်ဒီ program ရဲ့အရာကိုပဲကျွန်တော်ကအဓိကကြည့်သွားမှာပေါ့နော်အဲ့တော့ program ကအမဲအောင်ဖြစ်တဲ့ဆိုရင်ကိုဖြတ်ချင်တဲ့အရာကြီးဖြစ်တယ်ပေါ့ program ကအဖြူအောင်ဆိုရင်ဖြတ်ထားတဲ့အရာကြီးပြန်ပေါ်လာတယ်ပေါ့ဆိုတော့လုပ်ကြည့်အောင်ပါဆိုတော့ကျွန်တော်အမဲအောင်ရေးလိုက်ပါလို့နော်အမဲအောင်ရေးပြကြတာကျွန်တော်ကနေပြကြတော့ဒီအနားသက်လေးနေရာလေးကိုလိုက်နှိပ်ပြီးတော့နှိပ်လိုက်မှာပေါ့နော်မိတ်ဆွေတို့ကတော့ဒါစိတ်ရှိရှိနဲ့ပေါ့နော်ဖြည်းဖြည်းလေးချင်းပဲလုပ်ရပါကျွန်တော်ကဂျူရီဖြစ်တာကြောင့်မလို့ကျွန်တော်အချိန်ကြာကြီးဖြစ်သွားမှာဆိုတဲ့အတွက်ကြောင့်မို့ကျွန်တော်ခက်မြင်မြန်လေးပဲလုပ်ပြပါမယ်ဆိုတော့ကျွန်တော်တို့အခုလို brush ကိုသုံးပြီးတော့ကျွန်တော်အမဲအောင်နဲ့ light ပို့တဲ့အခါမှာဆိုရင်ကျွန်တော်ပြတ်သွားရပေါ့နော်ကျွန်တော်ကအဲ့ဒီပြတ်သွားတဲ့ဟာကိုပြန်လို့ခြင်းဆိုရင် brush ကိုအဖြူအောင်ထားပြီးတော့ light ယူလို့ရတယ်နော်ဆိုတော့ကျွန်တော်လုပ်ပြမယ်ဒီမဲ့ဆိုရင်ကျွန်တော် foreground နဲ့ background နေရာချိန်ပြီးတော့ကျွန်တော် light ပို့လိုက်မယ်ဆိုရင် okay နော်ဒီမဲ့ကျွန်တော်ခဏလေးကကျွန်တော်ပြတ်သွားတဲ့အရာကြီးပြန်ပြီးတော့ပေါ်လာတယ်ပေါ့နော်ဆိုတော့ကျွန်တော်အမဲအောင်ထားပြီးတော့ပို့တဲ့အခါမှာဆိုရင်ကျွန်တော်ပြတ်သွားတယ်ဒါကြတော့ layer mask ရဲ့အလုံးလုံးပုံပေါ့နော်Okay ဟုတ်ပြီအခုလိုရလာပြီဆိုရင်ကျွန်တော်ကနေပြီးတော့ဒီ DMS ရဲ့အပိုင်းပြီးသွားပြီဘာလို့လဲဆိုတော့ကျွန်တော်ဖြတ်ပြီးသွားပြီပေါ့နော်ဆိုတော့ကျွန်တော်ကနေပြီးတော့ဒီပုံကိုပဲကျွန်တော် color ကြီးချိန်ကြရအောင်ပေါ့အဲဒါကျွန်တော်ကနေပြီးတော့ဒီ background copy မှာဆိုရင် DMS နဲ့ပုံလေးရှိရကျွန်တော်က DMS ပြီးသွားပြီဆိုတော့ DMS ကို select မှတ်ထားတယ်ဆိုတော့ DMS ပြီးသွားကြကျွန်တော်ပုံကို select မှတ်လိုက်မယ်ပြီးရင်ကျွန်တော် adjustment လုပ်မယ်အဲ adjustment တွေမှာဆိုရင်ကျွန်တော် image တွေကိုသွားပြီးတော့ adjustment ဆိုတာရှိတယ်ဆိုတော့ကျွန်တော်က black portrait ဆိုတော့ကျွန်တော် black and white လေးဖြစ်အောင်လုပ်မှုဒီ saturate ပေါ့နော်ဒီ saturate ဆိုပြီးတော့ဒီ image တွေက adjustment ဒီ saturate ကိုသွားလိုက်ပါမယ်အဲဆိုရင်ကျွန်တော်ရဲ့ပုံက black and white ဖြစ်သွားပြီအဲ့လို black and white ဖြစ်သွားတဲ့အနေအထားမှာကျွန်တော်တို့အရောင်တွေကို color တွေကိုကြိုက်လို့ပြန်ပြီးတော့ပြင်လို့ရသေးတယ်ပေါ့နော်ဆိုတော့အဲ့တော့image တွေကိုသွားပါမယ်ပြီးရင် adjustment တွေကိုသွားပြီးကြ brightness နဲ့ contrast ကိုကျွန်တော်အရင်ဆုံးပြင်ကြည့်မယ် so brightness ကိုကျွန်တော် short လိုက်ပါမယ် okay 90လောက်ထားလိုက်မယ်ပေါ့နော်ပြီးတော့ကျွန်တော် contrast ကိုကျွန်တော်တင်လိုက်မယ် okay အဲ့ဆိုရင်ကြည့်လို့အဆင်ပြေသွားပြီပေါ့နော်မိတ်ဆွေတို့ကနောက်ထပ်ပြင်တင်သေးရဆိုရင်လည်း adjustment နဲ့ level တွေ curve တွေနဲ့ပြင်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော် level လေးနည်းနည်းပြင်ပြပါမယ်ဆိုတော့ okay ရပါပြီပေါ့နော်ကျွန်တော်ဒီပုံမှာဆိုရင်ဒီကျွန်တော် DMS နဲ့ကျွန်တော်နည်းနည်းလေးပြင်ရတယ်ဘာလို့ဆိုတော့နားလေးမှလည်းပြက်နေတယ်မို့ပေါ့နော်အဲဒါဆိုအဖြေအောင်ပြောင်းပြီးကျွန်တော် DMS နဲ့ပြင်ရတယ် okay နောက်ဆိုရင်ရပါပြီပေါ့နော်ဆိုတော့ဒီ tutorial လေးကတော့ဒီလောက်ပါပဲဒီသင်ခန်းစာလေးကိုကြည့်ပြီးတော့ make sure အားလုံးနားလည်လိမ့်မယ်လို့လည်းညွှန်လင်းပါတယ် make sure Photoshop နဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကိုဝင်ရောက်လေ့လာလို့ရပါတယ်အားလုံးပဲအဆင်ပြေကြပါစေနောက်နေ့မှာနောက်ထပ် tutorial တွေနဲ့အတူပြန်တွေ့ပါမယ် see you guys